နောက်ထပ်ပွဲစဉ်တစ်ခုကတော့ August 3ရက်နေ့ညနေ 4:00 နာရီတဝနာခွင်မှာရှင်မိုင်းကစားကြမဲ့ Hanover United နဲ့ Kachin United ပွဲစဉ်ပဲဖြစ်ပါတယ်။ဒီပွဲစဉ်ကိုစတင်စနေ့၃နာရီဖို့အတွက်ကွန်ထရိုးတိုင်းပြသပါရရှင်။ဟုတ်ကဲ့ပါခင်ဗျာ။ပထမဆုံးတော့ကျွန်တော် Hanover အကြောင်းပြောချင်တယ်ပေါ့နော်။ Hanover သင်းရဲ့အနေထားကအခုချိန်မှာခြေစွမ်းတက်ကြမတည်ငြိမ်ဘူး။နောက်ဆုံးစားသွားတဲ့ Shan ကို2-1 နဲ့ရှုံးသွားခဲ့တဲ့ပွဲမှာဆိုလို့ရှိရင်ကျွန်တော်ဘာကိုပြောချင်လဲဆိုတော့ Hanover သင်းရဲ့တိုက်စစ်ကိုကျွန်တော်အထူးပြုပြီးပြောချင်တယ်ဟန်တော်ရီအတင်းလိုက်သွားတာလည်းမဆိုးဘူးလှပတယ်ကစားတာလည်းညံ့ညောတယ်သူဂိုးသွင်းမှုအတွက်ရှမ်းကိုဖိအားပေးတာလည်းတော်တော်လေးကောင်းမွန်ခဲ့တယ်ဗျအဲဒါပေမဲ့လည်းအဆုံးသတ်တဲ့အပိုင်းတွေကြတော့နည်းနည်းလေးပြောစရာရှိလာတယ်ပေါ့နော်ကျွန်တော်ပြောနေတဲ့အထက်မှာပြိတ်သက်တဲ့ဟန်တော်ရီပြိတ်သက်တယ်လည်းသိမယ်လို့ထင်ပါတယ်ဂိုးရရေးအတွက်ရှမ်းနဲ့ပွဲမှာစ조사သွားခဲ့တဲ့ကစားသမားတိုင်းကိုချီးကျူးတယ်ဒါမဲ့ကိုယ်ဧရိယာအရှေ့ရောက်လို့ရှိရင်ဘာဖြစ်လို့ထစ်သွားကြတာလဲ။ဒါဒီပိုင်းလေးတော့ကျွန်တော်တစ်ချက်တော့ဒီဟန်တော်ရီနဲ့ပတ်သက်တာလေးပြောပြချင်ပါတယ်။အဲဒါပေမဲ့အဲ့ဒီလိုပုံစံမျိုးကချင်းတဲ့ပွဲမှာတော့သွားလို့လို့မရအောင်ကချင်းအသင်းကအမှတ်ကလိုနေတယ်။သူတို့တွေကလည်းရှုံးပွဲတွေရှိတယ်။အခုဆိုလို့ရှိရင်အမှတ်ပေးစရာရဲ့အဆင့်ဆက်တက်တောင်မှရောက်နေပြီပေါ့နော်။အဲ့တော့ကချင်းအသင်းရဲ့အမှတ်လိုချင်တဲ့စိတ်နဲ့ပောက်ကွဲမှုကိုဟန်တော်ရီအသင်းရှော့တွေ့မယ်ဆိုရင်တော့တော်တော်လေးတော့ထိန်းချောင်းရတာခက်မယ်ကိုကစပြီးဂိုးရင်သွင်းဖို့အတွက်အောင်မြတ်သူတယောက်တည်းကိုလည်းကျွန်တော်အားကိုးလို့မရဘူးဗျတခြားကြံတဲ့ကစားသမားတွေလည်းပဲဂိုးသွင်းဖို့အတွက်စ조사စေချင်တယ်အဲရှမ်းနယ်ပွဲမှာဆိုရင်ဟန်တာရီကစားသွားတဲ့ဟာလေးကတော့တော်တော်ကောင်းမွန်ခဲ့ပေမဲ့အဆုံးသတ်တဲ့အပိုင်းမှာအထူးသဖြင့်ဇမင်းထုံးပေါ့သူ့စီကနေပြီးတော့ဘောလုံးပြတ်တာတွေတော်တော်များတယ်ဗျအဲ့လိုမျိုးမဖြစ်ဖို့အတွက်ကချင်းနယ်ပွဲမှာတော့တခြား조사ရမယ်ကချင်းကိုပြန်ဒီကျွန်တော်ကချင်းဘက်ကိုပြန်ကြည့်မယ်ဆိုလို့ရှိရင်ကချင်းအသင်းကတော့သူတို့လည်းပဲလိုအပ်တာတိုက်ဆက်ပဲဗျအဲရှေ့ပိုင်းမှာသူတို့အမှတ်ရသွားတဲ့ပုံစံမျိုးသူတို့ကစားပေမဲ့လည်းခက်တာသူတို့စီကိုပြန်ပြီးကောင်တာဝင်တဲ့အချိန်ကျရင်မထိန်းနိုင်တဲ့ပြဿနာဗျအဲ့ဒီဟာကိုတော့ကချင်ဘက်ကနေပြီးပြင်ဆင်စေချင်တယ်ပွဲရတော့ပွဲကောင်းတဲ့ပွဲဖြစ်တယ်ဟန်တော်ရီလည်းပထမကြောက်ဂိုးပြန်နဲ့နိုင်ထားတယ်ဆိုတော့အကိုဒီပွဲကအမှတ်လူကြရမယ်ပွဲဆိုတော့ကချင်ဘလောက်ထိဟန်တော်ရီရဲ့ထိုးစစ်တွေကိုခုခံကာကွယ်မလဲဆိုတာတော့ကျွန်တော်ကြည့်ချင်တယ်ဗျဟုတ်ကဲ့ပါကိုဟန်တော်ရီကဒီနောက်ဆုံးစားထားတဲ့နှစ်ပွဲမှာတော့ဟိုဘလိုပဲဖြစ်ဖြစ်အရင်ပွဲတွေထက်စာရင်နည်းနည်းလေးကောင်းတယ်လို့ပြောရမှာပေါ့နော်ဟုတ်ကဲ့ကိုရှမ်းသင်းကိုရှုံးခဲ့တယ်ဆိုရင်ရလက်ပိုင်းအနေနဲ့ကြည့်မယ်ဆိုရင်ဒါ 2-1 ဆိုတာ 2-1 ဟုတ်ကဲ့ဘာဖြစ်ရှုံးပေမဲ့လည်းလက်ခံနိုင်စရာဟိုရလက်လေးတစ်ခုဖြစ်ခဲ့ရပါတော့အဲ့အရင်မတိုင်ခင်မြောက်ရီအသင်းကိုချင်းကပ်ပြီးကစားတော့တာလေတအားကောင်းတယ်ဟုတ်ကဲ့ကိုမြောက်ရီတအားဟိုတောင်းတင်းပြီးတော့တအားကောင်းနေတဲ့အချိန်မှာဟန်တာရီလွယ်ပါမလားလို့တော့ထင်နေတဲ့အချိန်မှာသူကအနိုင်ရအောင်ကစားတော့တယ်ပေါ့နော်အဲ့ဒါလေးလည်းဟိုဘယ်လိုပြောမလဲကောင်းတယ်ပေါ့နော်အဲ့နှစ်ပွဲတုန်းကတော့ကျွန်တော်တော့မစိုးဘူးဒါပေမဲ့ဆောင်းကအခုပြောသလိုပေါ့ဟိုရှမ်းနယ်ပွဲမှာတော့အဲ့တိုက်စစ်ပိုင်းကြရင်ကိုထင့်နေတာပေါ့နော်အဲ့လိုပဲပြောအောင်ကိုထင့်နေတယ်ဟိုအောင်မြတ်သူတယောက်တည်းအချိန်မှာတယောက်တည်းရုံးနေရလို့ဖြစ်နေတယ်ပေါ့နော်အဲဒါကြောင့်လည်းသူပိုင်ထက်ကူကူကိုရခိုင်လူငယ်လေးကိုခေါ်ထားတယ်ပေါ့နော်ဟိုဒီတိုက်စစ်ပိုင်းအကောင်ဘို့ပေါ့အတွက်ပေါ့နော်ဘယ်လိုဖြစ်ပထမကြော့မှာဟန်တာရီကကချင်သင်းကိုတုံးမှုကိုမရှိနဲ့အသာလေးနိုင်ထားတယ်အဲတော့လည်းကချင်ကဟိုအသင်းတက်ဆိုပေမဲ့နော်ဟိုတွေ့တဲ့အသင်းတိုင်းစီကအမှတ်လိုက်ယူနေတဲ့အသင်းဒါပေမဲ့ဟန်တာရီနဲ့တွေ့တော့ဟန်တာရီအသာလေးသူအနိုင်ယူထားတယ်အဲဒီချိန်မှာတော့ဟန်တာရီအဲ့လောက်မလွဲတော့ဘူးလို့ထင်တယ်တစ်ခါကကချင်အသင်းရဲ့ဖြစ်တင်းထားတဲ့နေသားကိုကြည့်မယ်ဆိုရင်လည်းအရန်ကိုသူစိုးရိမ်မယ်ဆိုစိုးရိမ်ကြပဲတခုရှိတယ်ဒီပွဲမှာကချင်အသင်းရအောင်ဥဆောင်ကူဆရသွားမယ်ဟေ့ဆိုရင်ဟန်တာရီတော်တော်လေးခတ်မယ်ခတ်နိုင်တယ်နောက်ကလိုက်ကစားရတာတော်တော်လေးတော့ခတ်သွားမယ်လို့ထင်တယ်ပေါ့နော်ဟိုကချင်အသင်းကတော့လက်ရှိတန်းစင်းစုံထဲမှာရောက်နေတယ်ဆိုပေမဲ့သူကလည်းကျွန်တော်တို့ရှေ့ဘက်ကပြောခဲ့သူ ARV လိုပဲ ARV ဆိုတန်းစင်းစုံထဲတိုးထွက်ပါတယ်ကိုကချင်းလည်းတိုးထွက်အောင်ပါပဲတိုးထွက်နိုင်တဲ့အနေထားလည်းရှိရဲ့သူကစိတ်သက်စူးစိမှုခြေစွမ်းခြေစားလည်းရှိရဲ့တိုးထွက်နိုင်တဲ့အနေထားရှိရဲ့အဲ့တော့ဟိုဘယ်လိုပြောမလဲအသင်းစလုံးကတော့အမှတ်တုံနေပြီဟန်တာဝီဆိုဒါအဆင့်9000ဖြစ်သွားပြီနော် 9000 ဖြစ်သွားပြီသူလည်းအမှတ်တွေပြန်ယူနိုင်မှအဆင့်4တို့3တို့ကိုမြောင်းလင်းလို့ရနိုင်တော့မယ်တခါကကချင်းသင်းကလည်းကျွန်တော်တို့ဒီတန်းစင်းစုံနဲ့ရုံထွက်ဖို့အတွက်သူတို့မှအနေထားကောင်းအချိန်ကြီးကောင်းတစ်ခုကရှိနေပြီအဲ့တော့ဒီဘက်မှာရတဲ့ခွင့်ရေးလေးတာဂိုးဖြစ်ပြောင်းလဲနိုင်ပြီးတော့ဂျာနုံးဖြစ်အာရုံစူးစူးဆက်ဆက်ကစားနိုင်မယ်ဟေ့ဆိုတော့သူတို့လည်းခြေနေကောင်းသွားနိုင်တယ်ရသွားနိုင်တယ်ဟန်တာရီလည်းအဲ့လိုပဲကစားမယ်ဆိုရင်ရပါသနဲ့ရသွားနိုင်တယ်အဲ့တော့တိတ်ကြည့်လို့ကောင်းမယ်ပွဲကောင်းတော့ပဲပါဗျာမှန်ပါပဲကိုဟုတ်ကဲ့ဒီဟန်တာရီနဲ့ကချင်နိုင်တဲ့ပွဲစဉ်ကိုတော့ August 1ရက်နေ့ညနေ 4:00 နာရီတဝနာခွင်မှာရှမိုင်းကစားကြမှာပဲဖြစ်ပါတယ်ဒီပွဲစဉ်ကိုပရိသတ်ကြီးတွေအားပေးကြဖို့တဖိတ်ခေါ်ပါရရှင်